မင်္ဂလာပါဗျာမန္တလေးတိုင်းကထူးခြားတဲ့သတင်းတွေကိုဖော်ပြပေးပါမယ်ဆီယုစုကမနက်ဖြန်လိုရဲ့စီမံဖြစ်တဲ့မန္တလေးမြို့တော်ဒေါက်တာရဲလွင်နဲ့နိုမလာစတိုရပ်ပတ်တယ်မှာလိုရဲ့စီမံစီဗင်ကော်မတီဝင်ဦးကျော်ဇီယာတို့နှုတ်လုံးကိုဆီယုစုကနိုင်ငံပိုင်ပစ္စည်းအလွဲသုံးစားမှုပုံမှာ409နဲ့အော်တိုဘလ31ရက်နေ့မှာထပ်မံတရားစွဲဆိုထားပြီးဘာကြောင့်စွဲဆိုရဲဆိုတော့ကိုတော့အသေးစိတ်မသိရသေးပါဘူးအဲ့ဒီပုံမှာထောင်းနဲ့တသက်ဖြစ်စေဆယ်နှစ်ဖြစ်စေချမှတ်နိုင်တဲ့အပြင်ငွေတန်လည်းချမှတ်နိုင်တာဖြစ်ပါတယ်။မန်လီမြို့တော်ဝန်ဒေါက်တာရေဝင်းကိုစေအုပ်စုက2022ခုနှစ်ဖေဖော်ဝါရီလ1ရက်မှာဖမ်းဆီးခဲ့ပြီးနောက်ပြန်လွှတ်ပေးခဲ့တာဝန်ထမ်းတွေစီဒီအမ်မှာပါဝင်ကြဖို့လက်သုံးချောင်းထောင်းကစီဒီအမ်လောက်ကြဖို့ Facebook profile ကတစဉ်တိုက်တွန်းခဲ့တယ်ဆိုပြီးပြန်လည်ဖမ်းဆီးခဲ့တာပုံမှာ905ခါဝင်တဲ့ထောင်းနဲ့နှစ်နှစ်ချမှတ်ခဲ့တာပါ။အခုခါမှာတော့ထောင်းကလွတ်ခါနီးမှာအမှုထပ်တိုးဖွင့်လှစ်လိုက်တာဖြစ်ပါတယ်။လာလို့ဆရာနာရှင်လက်အောက်မှာတာဝန်မထမ်းဆောင်လို့ရတော့နှုတ်ထွက်စာတင်ခဲ့တဲ့ NND ပါတီဝင်ချမ်းအင်းတာဇန်မြို့နယ်ကရွေးကောက်ခံစီဗင်ကော်မတီဝင်ဦးကျော်စီရောက်ကိုလည်းစီအုပ်စုက2022ခုနှစ်ဖေဖော်ဝါရီလ10ရက်ညတကောင်အချိန်မှာဖမ်းဆီးခဲ့ပါတယ်။အခုနှစ်ဇူလိုင်လ20ရက်နေ့မှာတော့ပုံမှန်905ခေါင်းနဲ့ထောင်နဲ့နှစ်နှစ်ချမှတ်ထားကလာမယ့်နိုဝင်ဘာလ23ရက်နေ့မှာပြန်လည်လွတ်မြောက်တော့မှာဖြစ်ပြီးမယ်။နောက်ထပ်ပုံမှန်တစ်ခုနဲ့ထပ်မံတရားဆွဆူထားတာလို့နှီးဆက်သူတွေကပြောပါတယ်။စီယုစု NND အစိုးရလက်ထက်ခြေစွမ်းမပြနိုင်ဘူးလို့ဝေဖန်ခံခဲ့ရတဲ့ဝန်ကြီးတွေဖြစ်တဲ့မန္တလေးတိုင်းစိုက်ပျိုးရေးမွေးမြူရေးနဲ့ဆယ်မြောင်းဝန်ကြီးဒေါက်တာစုတန်းကိုနိုဝင်ဘာလ10ရက်နေ့တရားစာနာသဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးဝန်ကြီးဦးမျိုးသစ်ကိုတော့ဒီနေ့မနက်မှာပြည်တဲ့နှစ်နှစ်ဆေးပြီးဆိုပြီးပြန်လွှတ်ပေးခဲ့ပါတယ်။လက်ရှိမှာမန္တလေးအိုးဘိုအချင်းထောင်ထဲမှာဦးဝင်းထိန်မန္တလေးတိုင်းဝန်ကြီးချုပ်ဒေါက်တာစောမြင့်မော်မြို့တော်ဝန်ဒေါက်တာရဲလွင်တို့အပြင်တိုင်းဝန်ကြီးဦးစားနေရော NND တိုင်းအတွေ့ရေးမှူးဦးတင်ကူကူအပါအဝင်NND ပါတီဝင်တွေတက်ကြွလှုပ်ရှားသူတွေဆရာနာရှင်စံကျင်ဌာနပြလှုပ်ရှားသူတွေကိုဖန်စီထိန်သိမ်းထားတာဖြစ်ပါတယ်ခင်ဗျာမန္လိမြို့ပေါ်ကရထားတန်လန်းပြီးနေအိမ်တွေအပါအဝင်မြို့နယ်အချို့ကနေအိမ်တွေကိုကျူးကျော်ဆိုပြီးစုစုကအေးအသုံးဖြစ်စည်းနေတယ်လို့မန္လိမြို့ကနေကပြောပါတယ်လူငယ်တနည်းကျော်ကလည်းမန္လိမြို့အနှံ့ကနေအိမ်တွေကိုကျူးကျော်ဆိုပြီးလိုက်လံဖြစ်စည်းခဲ့တဲ့စုစုကလက်ရှိမှာလည်းအောင်မြေတာဇံမြို့နယ်ဥပုရက်ွက်ထရနေအိမ်တွေကိုလာရောက်တိုင်းတာနေပြီးအိမ်ပိုင်ရှင်တွေကိုဖျက်ခိုင်းနေတယ်လို့ဆိုပါတယ်။မန္တလေးမြို့အောင်မြေတာဇံမြို့နယ်စန္ဒလန်အနီးတရေစီဘူတာကနေပြီးတော့တန်လန်းတစ်လျှောက်ကိုဖျက်ခိုင်းတာလို့ဆိုပြီးအဲ့ဒီတန်လန်းဟာမန္တလေးမရရသွားတဲ့ရထားလမ်းဖြစ်ပြီးနေ့စဉ်တောင်မြုံပွဲတော်ရာသီချိန်မှသာအသုံးပြုတဲ့တန်လန်းလို့လည်းဒေသခံတွေကပြောပါတယ်။ဒါပြင်ပြည်ထောင်မြို့နယ်တွေကမန္တလေးလာရှုရထားတန်လန်းပြီးကနေအိမ်တွေကိုလည်းရထားတန်လန်းနဲ့နမိတ်နဲ့မလို့ကင်းလို့ဖျက်သိမ်းပေးဖို့အတွက်မြို့နယ်ထွေဥကတစ်စင်းလူမလတ်ရှိတဲ့နေကလေးကအကြောင်းကြားစာပေးဖို့ထားတယ်လို့နေဆက်သူတွေကပြောပါတယ်။ဒီနေ့မှာတော့မနက်မိုးလင်းတဲ့ကမြားရည်တနာအေယာနီတဝက်ကနေအိမ်လေးကိုလက်နက်ကင်စစ်ကောင်စီပါဝင်တဲ့အဖွဲ့ကဖျက်ခိုင်းနေပြီးလမ်းထိပ်တီမှာစောင့်နေကကားရီဆိုင်ငယ်တွေကိုပြန်လည်ခိုင်းနေတယ်လို့ဒေသခံတွေကပြောပါရယ်။ဆီယုဆိုပြီးခဲ့တဲ့နှစ်ပြည်တော်မျိုးနယ်ရဲဘော့ကွတ်တဲကနေအိမ်လေးကိုလည်းကျူးကျော်ဆူပြီးဘူလိုဆိုင်နဲ့ဖြူချဖြစ်စီတာတွေလှုပ်ဆောင်ခဲ့လို့အင်ဂျီတရားဝင်းကျင်ကပျက်စီးခဲ့ပါရယ်။မန္တလေးမြို့ကအချို့ရက်ကွက်တွေမှာဆီယုဆိုနဲ့နီးစပ်တဲ့တတိဆူတွေကကောင်စီတပ်ဆောင်ကလက်နက်ကင်တွေပြူရီနဲ့စီပင်တွေကိုငွေပေးငှားရမ်းပြီးအိမ်ဖျက်ခိုင်းတာတွေရှိတယ်လို့လည်းဒေသခံတွေကပြောဆိုကြပါရယ်ခင်ဗျာ။မန္တလေးမြို့မှာဒီမနက်ပိုင်းကဖုန်ကြီးကြောင်းတွေပေးဖွင့်ထားတဲ့ဈေးဆိုင်တွေနဲ့အစာအုပ်တွေဖယ်ရှားဖျက်သိမ်းပေးရတယ်လို့သတင်းရရှိပါရယ်။မြို့နယ်တန်ကနာယကအဖွဲ့နဲ့သာသနာထိန်းသိမ်းစောင့်ရှောက်ရေးအဖွဲ့ဆရာတော်တွေဦးဆောင်ပြီးဖုန်ကြီးကြောင်းအုတ်တိုင်းပေးအမိပြုဖွင့်လင်းထားတဲ့ဈေးဆိုင်နဲ့အစာအုပ်တွေကိုဖယ်ရှားခိုင်းတာလို့မဟာအောင်မြေမြို့နယ်သာသနာထိန်းသိမ်းစောင့်ရှောက်ရေးအဖွဲ့ဆရာတော်တစ်ပါးကမိန့်ပါတယ်။အဲဒီဆိုင်ကလက်ရှိမှာအကင်မတီဆောက်လာကြတာဖြစ်လို့ကျောင်းပတ်ဝန်းကျင်မတန်ရှင်းမသားရဖြစ်တယ်လို့ညာဘက်မှာစီသမားအယက်သမားတခိုးရည်ရဲ့စည်းချတဲကူရနေရာတွေလည်းဖြစ်လာနိုင်တဲ့အတွက်အခုလိုလှုပ်ဆောင်ရတာလို့မဟာအောင်မြေမြို့နယ်သာသနာထိန်းသိမ်းစောင့်ရှောက်ရေးအဖွဲ့ဆရာတော်ဦးကဝိနာကမိန့်ကြားထားပါတယ်ခင်ဗျာ။ကိုင်းမြို့မှာရဲစခန်းမှာအဆောင်ကြနေတဲ့စစ်ကောင်စီတစ္ဆာခံတပ်မ33ကအရက်ကြောင်နေတဲ့စစ်ကောင်စီတပ်သားလွမ်းကူကူဆိုသူကိုမနေ့ကအရှင်ဖမ်းမိခဲ့တယ်လို့တော်လိုင်းတပ်ဖွဲ့တွေကသတင်းထုတ်ပြန်ထားပါတယ်။အရက်ကြောင်ကြောင်ပြီးစခန်းအပြင်ကိုထွက်လာချိန်မန်လီတိုင်းနဲ့အခြေဆိုင်တဲ့ဘူကောင်းငယ်တော်လိုင်းအင်အားစုနဲ့ငကနီပျောက်ကြားအဖွဲ့တို့ကဖမ်းဆီးခဲ့တာဖြစ်ပြီးပြန်လည်ခုခံခဲ့တဲ့အတွက်ရိုက်နှက်ခဲ့ရတယ်လို့ဆိုပါတယ်။လွမ်းကူကူဖမ်းဆီးချိန်မှာသတင်းရပြီးနောက်ကလိုက်လာတဲ့အကြမ်းဖက်စစ်သားနဲ့ရဲစဲဦးကန်းကိုလည်းအပြည့်အလဲပြစ်ခတ်ခဲ့ရပြီးစစ်ကောင်စီထိခိုက်သေးဆုံးတာကိုအတိမပြုနိုင်သေးဘူးလို့လည်းငကနီပြောကြားတပ်ဖွဲ့ကသတင်းထုတ်ပြန်ထားပါတယ်။ဖမ်းမိရဲ့လွမ်းကူကူကိုတပ်ဆိုင်ရာမြို့နယ်နယ်မြေခံအဖွဲ့အစည်းတွေစီလွှဲပြောင်းပေးအပ်ထားတယ်လို့လည်းဖော်ပြထားပါတယ်ခင်ဗျာ။